အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့ဥစွာပနာမနှုတ်ခွန်းဆက်တာပါတယ်နော်ဇဗူဒီဘာလက်ရတောင်ကျွန်းဩဘာနမိတ်ထွန်းနဲ့ရှေ့ဆရာလေးရဲ့စကားမှာနော်အသုံးများတာပါဇဗူဒီဘာလက်ရတောင်ကျွန်းဩဘာနမိတ်ထွန်းဇဗူဒိတ်နမိတ်ကနမိတ်တပောင်းအတိတ်ဆောင်တယ်ဆိုတာကျွန်တော်တို့ဂမ်ဘီယာမှာဗေဒင်မှာအလွန်ရေးကြည့်ပါတယ်လို့နော်လူတယောက်ဟာကံကောင်းပြီကံကောင်းတဲ့ဇာတာကံကောင်းတဲ့အချိန်ကံကောင်းတဲ့အသက်ကံကောင်းတဲ့အခြေအနေဖြစ်နေပေမဲ့လည်းခုနရှိမှပြောသလိုအတိတ်ဆိုးနမိတ်ဆိုးတွေဝင်လာတယ်ဆိုရင်ကောင်းနေတဲ့ကံကပြတ်သွားတာကောင်းနေတဲ့ကံကရပ်သွားတာဆိုတာမျိုးတွေကြုံတွေ့ရတတ်ပါတယ်နော်အဲ့တော့ဘယ်လိုပဲပြောပြောအတိတ်ကောင်းနမိတ်ကောင်းတွေရောက်အောင်အတိတ်ကောင်းနမိတ်ကောင်းတွေဖြစ်အောင်ကိုယ့်အတွက်ကံဆိုးမှုမောင်းတွေရောက်မလာအောင်ကံအခွင့်အရေးထူးတွေရောက်စေတဲ့အကြောင်းအရာလေးတွေဒီနေ့ညအစီအရင်လေးကြောင်ပြောပြပေးမှာဖြစ်တယ်နော်ဒါထန်းသီးခိုင်ဒါထန်းသီးတွေဘုရားထန်းသီးတွေလဲဆိုမင်းလာထန်းသီးခိုင်เนาะမင်းလာထန်းသီးခိုင်ကိုမီးထွန်းထားတာဟာမင်းလာထန်းသီးခိုင်ကိုမီးထွန်းတာအเจ้าရှိလားရှိတယ်ဘာအเจ้าညာလဲဆိုတော့ခုနဇဘူဒီဘာလက်ရတောင်ကျွန်းဆိုတဲ့အเจ้าလေးကိုပြောပြမှာပေါ့เนาะဇဘူဒီဘာလက်ရတောင်ကျွန်းဆိုတာဘာအဓိပ္ပာယ်လဲဘယ်လိုသုံးတာလဲဆိုတော့အရှိကျွန်းအနောက်ကျွန်းတောင်ကျွန်းမြောက်ကျွန်းဆိုတဲ့အထက်မှာမှကျွန်တော်တို့နေတဲ့ကျွန်းဟာအဲဒါဇဗူဒီဘာလက်ရတောင်ကျွန်းအတိတ်နမိတ်တွေရှိရဲ့ကျွန်းအဲ့လိုတိတ်နမိတ်တွေရှိရဲ့ကျွန်းမှာဘောဓိပင်ကတောင်ဘက်ကိုထိုးတဲ့အခိုင်းအဲ့ဒါအထုအမြတ်အထုအမြတ်ဖြစ်တဲ့အခိုင်းအဲ့ကြောင့်တောင်ဘက်နော်တောင်ဘက်အရာကိုထိုးတဲ့ဘောဓိကိန်းသားကိုဖျားထုရင်ပူဇော်ရင်အလွန်အကျိုးထူးတယ်အဲ့ဒီဘုရားဆင်းတူတော်ရုပ်ဘွားတော်ဟာဆင်းတော်ရုပ်ဘွားတော်ဟာအလွန်အကျိုးပေးမြန်တယ်ပေါ့နော်အဲ့ဒီလိုမျိုးတောင်ဘက်ကိုထိုးတဲ့ဘောဓိညောင်သားကိုဘုရားထုရင်အလွန်ဆွမ်းထက်တဲ့ဆိုတဲ့အကြောင်းကရှေ့ကျမ်းဒီမှာဟိုပဲပါတယ်ကျမ်းဒီမှာပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကတခါတုန်းကယသိတစ်ပါးနဲ့တွေ့တယ်ယသိတစ်ပါးနဲ့တွေ့တော့ကျွန်တော်ကဘာပင်ရှားနေလဲဆိုတော့တောင်ထမ်းပင်ရှားတယ်တောင်ထမ်းပင်ပေါ့နော်တောင်ထမ်းပင်ကိုတဲ့ဆိုင်ရှိမှဆိုင်ရင်တောင်ထမ်းတန်းထောင်ပေါ့အစည်းပွားလဲလာပါလိတန်းတက်တယ်ပေါ့ထောင်ထောင်ရောင်တန်းဖြစ်တယ်ပေါ့ဆိုတော့ကျွန်တော်ဗီနင်ငန်းလေးစောက်ဖွင့်မယ်ဆိုတော့နေရာတစ်ခရီးမှာရှေ့မျက်နှာသာမှာတောင်ထမ်းပင်လေးစိုက်ဖို့လို့ဆိုရှာတယ်အခုလိုပြိုးဥယျာဉ်တွေမှာဝယ်လို့မရသေးဘူးဟိုးလွန်ခဲ့တဲ့အနှစ်20လောက်ကနော်ပြိုးဥယျာဉ်တွေမှာလိုက်ရှာဝယ်လို့မရသေးဘူးနော်လိုက်ပြိုးဥယျာဉ်တွေမှာလိုက်ရှာလို့မရသေးဘူးအဲ့တော့အိမ်မှာမိပါလေးပူဇော်ထားတယ်ဟုတ်တယ်အဲ့ဒါလေးအရန်ထူးတယ်အဲ့ဖျားမျိုးကအစီရင်ဖျားလို့ခေါ်တာပေါ့နော်အချိုးပေးထူးတယ်ပေါ့အဲ့တော့တောင်ဘက်ကိုထိုးတဲ့ဘောဓိကိန်းကရတဲ့နော်ဘောဓိကိန်းရတဲ့ဟိုအသားကိုဖျားဆင်းတော်ထူးပြီးကိုယ်ကိုင်အိမ်မှာအတိတ်ဆိုးနမိတ်ဆိုးတွေမကြောက်တော့ဘူးငှက်ဆိုးထိုးလဲဘာမှမဖြစ်ဘူးပကံကွဲလဲဘာမှမဖြစ်ဘူးသူများမဟုတ်မတရားမကောင်းတဲ့ပညာနဲ့တိုက်ခိုက်လဲမထီရောက်ဘူးဆိုတော့တောင်ဘက်ကိုထိုးတဲ့ဘောဓိညောင်သားကိုဖျားဆင်းလို့တော့ပူဇော်ရင်အလွန်ထူးသောအကျိုးပေးရှိတယ်။ဟုတ်ပြီ။အခုကတော့ကျွန်တော်ကတော့ကံစားတာအရာနမိတ်ကောင်းယူဖို့လို့အတွက်တောင်ဘက်ကိုထိုးတဲ့ထန်းကန်။အဲ့ဒါတောင်ဘက်ကိုထိုးပြီးထွက်တဲ့ထနုဝါရင်ထွက်တဲ့ထန်းကန်။အဲ့ဒါကတောင်ထန်းတောင်ဘက်ကိုထိုးတဲ့ထနုဝါရင်ထွက်တဲ့ထန်းကန်။အဲ့ဒါတောင်ထန်းကန်။အဲ့တော့အဲ့ဒီတောင်ထန်းကိုထောင်းပြီးတော့မီးထွက်ရင်တောင်ထန်းဆိုရင်တန်းထောင်းနေတယ်ကိုဘောကမှလဲပြုံမသွားတော့ဘူးပေါ့နော်ခொနည်းသားမီးအလုံးကိုလည်းအဲ့ဒီတောင်ထမ်းပေါ်မှာမီးထွန်းပြီးတော့တောင်ဘက်ကိုထိုးတဲ့ထန်းကန်ပေါ်မှာမီးထွန်းပြီးတော့အောင်မြင်ပါစေကြီးပွားပါစေချမ်းသာပါစေမပြုံမလဲမယိုင်မလဲကြီးပွားတိုးတက်ပါစေလို့မေတ္တာပို့ပြီးတော့အစီရင်လေးဆုတောင်းပေးတာဆုတောင်းပေးတာနော်အဲ့လိုဆုတောင်းပေးတယ်အဲ့တော့အဲ့ဒီတောင်ထမ်းအဲ့လိုပဲဟိုအဲ့ဆေးပြေဝါပြင်းထိုင်ရုံမီဝဲပြီးတော့ထိုင်ရဆေးဝါးဖြစ်ပါတယ်လို့ပြောတဲ့ဟာလေးပဲတောင်မက်ကိုထိုးတဲ့ဓနုဝါထွက်တဲ့ထိုင်ရဆေးဝါးဖြစ်တယ်သိတိရှိတယ်ပေါ့နော်သိတိရှိတယ်ဒါပေမဲ့သေဒီရက်ကိုရှောင်ကျင်ရတဲ့အနေနဲ့ဆိုတော့လုံးဝမသုံးစွဲတင်ဘူးဒါပေမဲ့ဆေးဖြစ်ဝါးဖြစ်ထိုင်ရသုံးဝါးနဲ့ထက်ကြရင်တောင်ဘက်ကိုထိုးတဲ့ဓနုဝါထွက်တဲ့ထိုင်ရဆေးဝါးဖြစ်မှာအသုံးပြုတယ်အဲ့တော့ကျွန်တော်တို့တွေကတောင်ဘက်ကိုထိုးတဲ့ထိုင်ခိုင်ဟာအဖို့တန်တယ်ပေါ့နော်တောင်ဘက်ကိုထိုးပြီးထွက်လာတဲ့ထန်းငယ်အဖိုးတန်တယ်ထတော်ကြီးတွေမှာဆိုရင်နေထွက်လာရင်အရှိန်နောက်တောင်မြောင်ကြီးလိုက်လို့အာထန်းမင်းက
တောင်ဘက်စုစုကြီးကိုပဲထိုင်ငံထွက်နေအဲ့ထိုင်ငံဟာဂမ်မီယာသဘောအရာအလွန်ကျွတ်ထူးတယ်အဲ့တောင်ဘက်ကိုထိုးတဲ့ထိုင်ငံမှာမီးထွန်းရင်ဘယ်လိုမီးထွန်းမယ်နော်ထန်းစည်းကိုင်းအဲ့လိုမီးထွန်းပြီးတော့ဆူတောင်းမယ်ဆိုရင်ဒါတန်းထောင်တယ်ကညမာအတွက်အထွတ်ထိပ်ကိုရတယ်ပေါ့နော်ကညမာနဲ့ထွတ်ထိပ်ကိုရတယ်အဲ့တော့ကျွန်တော်ရှင်တဲ့တရကပတိတွေမှာလဲတရကပတိမှာလဲတောင်ဘက်ကိုထိုးတဲ့အကိုင်းရည်နေစီးရင်တာရှားပါတယ်ဒါအလုံးကိုခက်ခဲတယ်ရှားပါတယ်နော်ဒါတရကပတိတွေစီးရင်ထားတယ်ဒီမှာတရကပတိအသုံးပြုဖို့နီးပါတယ်အဲတရကပတိတွေရတယ်အဲ့ဒါကြီးစီးရင်တယ်အဲ့တော့ကျွန်တော်မှာခီးတွေထွက်ရတယ်အဲ့ဒီတရကနဲ့ပတ်သက်တာရောနောက်တောင်ဘက်ကိုထိုးတဲ့အကိုင်းတွေနဲ့ကျွန်တော်ရှားရတယ်ဘာကြောင့်လဲဆိုတော့ဂမ်မီယာရဲ့သဘောတရားမှာအစွမ်းထက်ဖို့လို့အတွက်လိုအပ်တယ်ပတိကတော့ဗျာဘယ်နာမှာပဲပတိကိုရရတာပေါ့ဖျားဆောင်တဲ့မှာဝင်လဲရတယ်တုံတဲ့နေရာမှာဝင်လို့ရတယ်ပတိကဒါပေမဲ့ပတိစွမ်းဖို့လို့တိတ်တိဝင်တဲ့အသားဖြစ်ဖို့လို့အတွက်ကကျွန်တော်တို့တကယ်ကိုယ်တိုင်ကိုကြကြိုးစားရတယ်အဲ့တော့ကျွန်တော်အဋ္ဌံတစ်ခုပြုပြီးတော့သွားတယ်ဘဝမှာကံကြမ္မာလှက်လာဖြစ်ဖို့မင်းကတောင်ဘက်ကိုထနှုတ်ထွက်တဲ့ထန်းကင်ထွက်တဲ့တောင်ထန်းကင်ကိုပူဇော်ပြီးတော့ကျွန်တော်တို့ထန်းလာနေလို့တဲ့ပတိလေးတွေအားလေးစီးရင်လည်းတကယ်ကနေလို့တော့ဘရင်းလေးစီးရင်ထားတယ်အဲ့တော့အဲ့ဒီနမိတ်ကောင်းနမိတ်ထူးတွေဖြစ်စေတဲ့နမိတ်အစိုးညံ့တွေကိုလွတ်စေတဲ့အစီရင်လှုပ်ထားတဲ့ဒါဘရင်းလေးတွေကျွမ်းစီမှာဆောင်ရွက်နေတဲ့အတွက်ကျွန်တော်ရှေ့ကာလမှာပိသက်ကိုအဆက်ပြတ်ပြီးကျွန်တော်ခီးတွေထွက်နေတာဖြစ်တယ်အဲ့တော့ခုတော့ကျွန်တော်ရန်ကုန်ပြန်ရောက်ပြီးကျွန်တော်နတ်တငယ်လေးလည်းပို့ပြတော့မယ်နော်ကျွန်တော်မိတ်ဆွေတွေမှာကိစ္စတစ်ခုခုအရေးပေါ်ရှိတယ်ပေါ့နော်အရေးပေါ်ရှိတယ်ကိစ္စတစ်ခုအရေးပေါ်ရှိနေဆိုရင်ကောင်းတဲ့ကံကောင်းတဲ့ကိစ္စအရေးပေါ်ဖြစ်ဖို့ဥမာကိုသွားဆောင်ရွက်မဲ့ကိစ္စမြန်မြန်ဆန်ဆန်နဲ့အောင်မြင်ဖို့ပြောလိုက်တဲ့အတိုင်းဖြစ်ဖို့ပြောလိုက်တဲ့အတိုင်းအောင်မြင်ဖို့ဘယ်တက်ရောက်ပဲဖြစ်ဖြစ်ဘယ်နေ့သားသမီးပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဘယ်နေ့မှပဲဖြစ်ဖြစ်ပေါ့နော်အရေးတကြီးပြောရမယ့်ကိစ္စလေးတွေဆိုရင်ရှိတယ်ဆိုရင်အရေးတကြီးကိစ္စလေးတွေပြောရမယ်ဆိုရင်တောင်ရက်ကိုမျက်နှာမူပြီးတော့ဘယ်ကိစ္စအောင်မြင်နေလဲဆိုတဲ့အကြောင်းကိုဟောပေါ့နော်ဒီနေ့အင်တာဗျူးသွားဖြေတာအောင်မြင်ပါစေလောက်သွားဖြေတာအောင်မြင်ပါစေလို့ပြောပြီးတော့အောက်တပြင်ရွက်ဆိုတာတပြင်ရွက်ပေါ်မှာကကြီးအခရာရေးပြီးတော့ဆောင်းခြင်းအပြင်အရေးပေါ်ကိစ္စတွေမှာအလွန်ဆွမ်းထက်ပါတယ်အဲ့ဒါကျွန်တော်ဘာနေ့သားသမီးမှလည်းမသိဘူးနော်ဘာနေ့သားသမီးမှလည်းမသိဘူးဘယ်သူမှလည်းဘယ်တက်ရောက်မှလည်းမသိဘူးတွိုင်းလာနေတဲ့အရေးပေါ်အာဒီနေ့နော်အော်ဆမ်မူဒီနေ့အင်တာဗျူးသွားဖြစ်မလို့အဲ့ဒါအောင်ကျင်လို့ဒီနေ့မော်တော်ကားဝယ်မလို့အဲ့ဒါအောင်မြင်ကျင်လို့ဒီနေ့ချမ်းစာချုပ်ချုပ်မလို့အိမ်ငှားစာချုပ်ချုပ်မလို့စသည်အားဖြင့်ဒီနေ့အရေးပေါ်ကိစ္စဒီနေ့ရှိတယ်ဆိုရင်အရေးပေါ်ကိစ္စအောင်မြင်အောင်တောင်ရက်ကိုမျက်နှာမူတပြည့်ရက်တရက်ကိုခိုင်းဒီနေ့အင်တာဗျူးဖြစ်မဲ့ကိစ္စအောင်မြင်ပါစေစူတောင်းပြန်တဲ့အဲ့ဒီတပြည့်ရက်ပေါ်မှာဘောပင်နဲ့ကာကြီးအခင်ရေးပြီးဆောင်းသွားပါเออนอกจากဒီနေ့မော်တော်ကားစာချုပ်ချုပ်မဲ့ကိစ္စအောင်မြင်ပါစေဆုတောင်းပြီးတော့တပြည့်ရွက်မှာကားကြီးရခိုင်ရေးပြီးဆောင်းသွားပါအဲ့တော့အရေးပေါ်ကိစ္စရှိရဆိုဆရာခန့်ဖုံးဆက်မရလို့ဆိုစိတ်ပူမနေနဲ့တောင်းရက်ကိုမျက်နှာမူတပြည့်ရွက်ပေါ်မှာကားကြီးရေးပြီးဆောင်းပါလို့အလွန်ဆွမ်းတဲ့ပွဲတွေ့ရရဇဗူဒီပါလက်ရတောင်ကျွန်းဆိုတော့တောင်းရက်ကိုလှည့်ပြီးစီရင်ရတဲ့အစွမ်းထက်တဲ့အစီရင်လေးကိုကိုယ်တိုင်ဆောင်ရွက်ကြည့်ပါလို့ဒီနေ့ညရေရလက်ဆောင်နေတိုက်တွန်းပါတယ်နော်